အားလုံးပဲမင်္ဂလာပါအခုတလောစီးပွားရေးနဲ့ပတ်သက်ပြီးတော့မှလူတွေအဆင်မပြေတာအရင်ကညားတယ်လက်ရှိဖြစ်ပျက်နေတဲ့နိုင်ငံရေးအခြေအနေကြောင့်လည်းအလုံးမရှိဖြစ်ကြတာတွေအများကြီးအဲ့ဆိုကျွန်တော်တို့ဘင်းစရာတွေဆိုတာကလူအများရဲ့ပြဿနာကိုဖြေရှင်းပေးရတာမိတ်ဆွေတွေရဲ့ပြဿနာကိုကျွန်တော်တို့ဖြေရှင်းပေးရတာမိတ်ဆွေတို့ဖြစ်နေတဲ့ပြဿနာတွေကိုကျွန်တော်တို့ဖြေရှင်းပေးရတာဖြစ်တယ်အဲ့ဒါကြောင့်မို့ကျွန်တော်ခုတလောဒီဘောနော်လေးလာကြည့်ရအခါမျိုးမှာဒီငွေကြေးနဲ့ပတ်သက်တဲ့ကိစ္စလုံငန်းပိုင်းနဲ့ပတ်သက်တဲ့ကိစ္စပြီးတော့ကိုယ့်ရဲ့ဒါရောင်းကုန်ဝယ်ကုန်အရောင်းဝယ်ပိုင်းတွေပွဲစားတွေအိမ်ရောင်းဝယ်လုပ်ချင်နေတဲ့သူတွေငွေချီးတာငားတာအကျွေးကိစ္စစသဖြင့်လုပ်ငန်းကိုင်ငန်းပိုင်းငွေရေးကြေးပိုင်းကိုယ့်ရဲ့အလုပ်ကဝန်ထမ်းပိုင်းဖြစ်လေဝန်ထမ်းပိုင်းစသဖြင့်အဆင်မပြေမှုတွေအများများလာကိုကျွန်တော်တွေ့ရတယ်။အဲဆိုတော့ကျွန်တော်ကဒီပြဿနာလေးကိုရှာတွေ့ရပါတော့ဒီပြဿနာလေးကိုရှာတွေ့တော့ကျွန်တော်ဒီပြဿနာလေးကိုကျွန်တော်တတ်နိုင်တဲ့ဘက်ကပါတော့တတ်နိုင်တဲ့ဘက်ကနိကူညီပြီးတော့မှဖြည့်ရှင်းပေးဖို့အတွက်ကျွန်တော်ဒီဗီဒီယိုလေးကိုလုပ်ဖြစ်တာဖြစ်ပါတယ်ကျွန်တော်ကတော့ဘင်းဆရာဆိုမှတော့ကျွန်တော်ကဘင်းရေတရာနီးလန်းလေးပြီးတော့ပဲလူတွေကိုတနည်းတစ်ပုံနဲ့ကံထောက်ပံ့ရအောင်ငွေကြေးပိုင်းတွေအဆင်ပြေအောင်ငွေဝင်စရာရေတရာတွေရောင်းကုန်ပစ္စည်းရောင်းအပ်တတ်စေမဲ့ရေတရာတွေစသဖြင့်ဒါမျိုးတွေပဲကျွန်တော်ဟိုလုပ်ပေးနိုင်တာရှိတယ်ပေါ့နော်ဒါဆိုတော့ဟိုကျွန်တော်လိုင်းအောင်မှာအမြင်တင်နေတဲ့ရေတရာလေးတွေလည်းလိုက်ပြီးတော့မှလုပ်ကြည့်ပါကျွန်တော်အလင်းသင့်တလို့တင်ပေးပါမယ်ကျွန်တော်ဒီဗီဒီယိုလေးမှာလည်းငွေချေးပိုင်းနဲ့ပတ်သက်လို့ဆောင်ရမ်းရှောင်ရမ်းသို့မဟုတ်ရေတရာလေးတွေကိုကျွန်တော်ပြောပြသွားပါမယ်ကျွန်တော်ပထမဦးဆုံးပြောချင်တာကကျွန်တော်တို့မှာဒီနေ့တစ်နေ့စတင်လာပြီဆိုတာနဲ့ဝင်ငွေနဲ့ထပ်ငွေစာရှိတယ်ကျွန်တော်လုပ်ငန်းတစ်ခုလုပ်တယ်ပထမဦးဆုံးရတဲ့ငွေကိုကျွန်တော်တခြားနေရာတွေမှာမသုံးမဲနဲ့ကောင်းတဲ့နေရာတွေမှာသုံးမဲဆိုလို့ရှိရင်အဆင်ပြေတယ်ဘလိုမျိုးလဲဆိုတော့ကျွန်တော်တစ်ချက်ရှင်းပြမယ်။ဥပမာကျွန်တော်တို့ဒါတနေ့ဥပမာဒီနေ့ဥပမာကျွန်တော်အလုပ်လုပ်ကြရပြီဆိုပါစို့။ဈေးတိုင်းဖွင့်နေ။ပထမဦးဆုံးလာပြီးမှဝယ်တဲ့ customer သူမဟုတ်လာပြီးမှဈေးဥဖောက်တဲ့သူ။သူပေးသွားတဲ့ပတ်စံလေးကိုကိုကတခြားနေရာတွေမှာမသုံးမဲနဲ့ကောင်းကျိုးဖြစ်စေတဲ့နေရာတွေမှာပြန်ပြီးမှသုံးဆွဲရမျိုး။ဘလိုမျိုးလဲဆိုတော့ဥပမာကိုကဒီနေ့စိုင်ဖွင့်လို့မလို့ပထမဦးဆုံးရောင်းရတဲ့ငွေလေးဥပမာ9000နဲ့တရွတ်ရပြီပဲဆိုပါစို့။အဲ့တရွတ်ကိုကျွန်တော်ကြံတဲ့အရာတွေဘယ်ရာမှမသုံးသေးဘဲနဲ့ဖျားပန်းလေးနေရဘူးလောက်ဝယ်လူလိုက်တာမျိုးသုံးမဟုတ်ဖျားပန်း900ဘူးလောက်ဝယ်လူလိုက်တာမျိုးတို့စီမီလေးဝယ်လူလိုက်တာမျိုးတို့ဒါမှမဟုတ်ရှင်လေကိုကတခြားသူကိုကောင်းကျိုးဖြစ်စေရန်အလုံးငါအလုံးငွေထဲလိုက်တာမျိုးလေးတွေတို့တရားတရားနင်းများမဆိုဟိုကုသိုလ်ပြုတ်လိုက်လို့ရတယ်ပေါ့နော်အဲ့လိုမျိုးလေးလုပ်မယ်ဆိုလို့ရှင်ကကျွန်တော်ကငွေလေးရအောင်လို့တိတိတတ်တာလေးဟိုကိုဒီမှာငွေမြဲနေတယ်လို့သုံးမဟုတ်ငွေဝင်တယ်လို့ခံစားလေးရှိတယ်ဗျအဲ့ဆိုတော့ကျွန်တော်ပြောချင်တာကပထမဦးဆုံးကိုရတဲ့ငွေကိုပထမဦးဆုံးကိုရတဲ့ငွေကိုတခြားနေရာတွေမှာမသုံးပါနဲ့မသုံးမဲ့နဲ့ကျွန်တော်တို့လှူဒန်းတဲ့နေရာတွေမှာအနည်းကျွန်တော်လှူကြည့်ပါဒါမှမဟုတ်လို့ရှင်လည်းကျွန်တော်အနည်းသက်ဆုံးကိုယ့်အိမ်မှာရှိတဲ့ဖျားကိုယ့်အိမ်ကဖျားမှာတန်းလေးဝယ်ပြီးတော့မှကတ်ကြည့်ပါဥပမာကျွန်တော်ဆိုလို့ရှင်လည်းကျွန်တော်တို့ဒါတနေ့ဘင်ဟောတယ်ပေါ့နော်ဘင်ဟောလို့ကျွန်တော်ပတ်စံရလာပြီဆိုတာနဲ့ကျွန်တော်ကတခြားအရာတွေကိုမသုံးဘူးဥပမာကိုဥပမာအင်းကြီးဝယ်စားဝယ်ခြင်းဒါမှမဟုတ်ရှင်တစ်ခုခုပေါ့နော်ကိုဝယ်ခြင်းတဲ့အရာတွေကိုမသုံးသေးဘဲနဲ့အမွေးရံလေးတစ်ထုပ်လောက်ဖျားမဝယ်မကတ်လိုက်တယ်ပြီးတော့မှကြံရလာတယ်ကြံတဲ့ပတ်စံလေးကကျွန်တော်ကတခြားဟာတွေတုံးတယ်အဲ့လိုမျိုးတုံးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ငွေလိုအပ်နေတဲ့အခါမျိုးမှာငွေကအလွယ်တကူကိုယ်နာအောင်ရောက်လာတယ်ပြီးတော့ကိုယ်ကကူညီမဲ့သူတွေလည်းပေါ်လာတယ်အဲ့လိုမျိုးပေါ့ဟိုငွေကိုကတန်မှုထားတယ်ငွေကိုတန်မှုထားတာဖြစ်တဲ့အတွက်ကြောင့်ငွေကလည်းကိုယ်ဒီမှာမြဲတယ်ငွေကလည်းကိုယ်ပြင်မှာတန်မှုထားတယ်ပေါ့နော်အဲ့လိုမျိုးရှိတယ်အဲ့ဆိုတော့ဟိုငွေကြေးပိုင်းနဲ့ပတ်သက်လို့အကယ်များဟိုကွာဒါလေးတွေပေါ့နော်ဒါလေးကိုတိထားရမယ်ပေါ့နော်ဒါလေးကိုတိထားပြီးတော့မှဒါလေးကိုလိုက်ပြီးတော့မှလှုပ်ကြည့်ပါကျွန်တော်အကြံပေးပါတယ်ဒါလေးလှုပ်ကြည့်ဖို့အကြံပေးရင်ဒီချာလေးလှုပ်ကြည့်ပါအရင်ကကောင်းမှပါတယ်တိတတလေးအလိုငွေမြဲခဲ့သလိုခံထားရင်လုံးဝငွေမဝင်လာဘူးဆိုရင်တော့မှကိုယ့်ဒီမှာရှိတဲ့ငွေလေးတွေအလေလွင့်မဖြစ်တော့ဘူးပေါ့နော်ဒါလိုမျိုးလေးဖြစ်ပါတယ်နောက်တစ်ခုငွေကြေးပိုင်းနဲ့ပတ်သက်လို့ကငွေကြေးသုံးဆွဲနေရမျိုးမှာအရင်ကတတိထားမှတခုရှိတယ်ဘာလဲဆိုတော့ကျွန်တော်တို့အပေါ်ပစ္စည်းတွေဝယ်မိတာမျိုးပေါ့အပေါ်ပစ္စည်းတွေဝယ်မိတာမျိုးဆိုတာဥပမာဟိုကိုအတုံးမလိုပဲနဲ့ဟိုဝယ်မိလိုက်တဲ့ပစ္စည်းတွေပေါ့ဥပမာကျွန်တော်စူပါမားကတ်တစ်ခုသွားလို့ဆိုရင်ကကိုဝယ်ချင်တာတခြားဒါမှမဟုတ်ရှင်တခြားပစ္စည်းတွေပါလာတာစသဖြင့်ဒါလေးရောနည်းလေးဒါလိုလေးရောတတိထားပါတော့နောက်ထပ်ဝယ်ဝင်စီမဲ့ရတရားလေးတစ်ခုရှိတယ်အာလူပိုင်းဒီပါလိုက်ပြီးတော့မှလှုပ်လို့ရတယ်ဒါလေးကကျွန်တော်အရင်လေးလေးရိုးရိုးရှင်းရှင်းရတရားလေးတစ်ခုပေါ့နော်ဘယ်လိုလေးလဲဆိုတော့ကျွန်တော်ရင်ကောင်းอ่ะဘယ်လိုမျိုးလဲဆိုတော့ကျွန်တော်ပထမဦးဆုံးကြက်ပြားစီတီတစ်စီလှုပ်တယ်ကြပြားစီလေးမငားမှုစီပဲဖြစ်ဖြစ်တခုခုပေါ့နော်အကြွေစီလေးပေါ့ကြပြားစီလေးတခုလိုပါတယ်အဲ့အကြွေစီလေးကိုကျွန်တော်ဘာလုပ်ရမှာလဲဆိုတော့ဖန်ခွက်လေးတစ်ခွက်လေးတည်းကိုအဲ့အကြွေစီလေးထည့်ပြီးရနဲ့အပေါ်ကနေရေးလေးလောင်းထည့်ငါတို့နဲ့မှမြင်မယ်ထင်တယ်နော်ဖန်ခွက်လေးတစ်ခွက်ပြီးအကြွေစီလေးပြီးလို့ရှိရင်ရေးထည့်ထားတဲ့ဟာလေးငါတို့နဲ့မှမြင်တာပဲထင်ပါတယ်
အဲတလို့အရာမျိုးတွေကိုကျွန်တော်ဘာလုပ်ရမှာလဲဆိုတော့ကိုယ့်အိမ်ကဖះမျက်စာဖះမှာကပ်ပြရမှာအကယ်၍ဟိုဘာသာကြားပြီးညာဖြစ်နေမယ်ဆိုလို့ရှိရင်လည်းသပွဲကုံနေရာတစ်ခုခုထောက်မှာပေါ့နော်ကတ်ထားပြီးပေါ့နော်ဟိုသပွဲကုံတွေတင်ထားပေါ့နော်တင်ထားပြီးတော့မှကျွန်တော်ဆူတောင်းလို့ရတယ်ငွေဝင်ပါစီချောင်းကျွန်တော်ဆူတောင်းလို့ရပါတယ်အဲ့လိုမျိုးတွေလုပ်မယ်ဆိုလို့ရှိရင်ကျွန်တော်ငွေတိတတလေးဝင်လာခဲ့ပါတယ်ဒါမှမဟုတ်ရှင်လည်းအရေးကြီးကိစ္စရှိတဲ့အခါမျိုးမှာဒီလိုရတရားလေးလုပ်ပြီးတော့မှဥပမာအကျွေးပါတောင်းတာမျိုးအကျွေးတောင်းငွေတောင်းလုံးဝရပါတယ်ဒါလေးဆိုလို့ရှိရင်အဆင်ပြေပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ကဟိုငွေကြေးပိုင်းနဲ့ပတ်သက်လို့ရှိရင်ကျွန်တော်ကဆွဲဆောင်ရတာငွေဝင်လာအောင်ဆွဲဆောင်ရတာမျိုးငွေဝင်လာအောင်ဆွဲရတာကျွန်တော်ဟိုတန်လိုက်တုံးကိုတိကြပဲထင်ပါတယ်တန်လိုက်တုံးမှာဆိုလို့ရှိရင်ကျွန်တော်တို့ကအဖို့နဲ့အမားနဲ့ရှိတယ်အမားဘက်ကနေမှာဆွဲတယ်အဖို့ဘက်ကတော့ကျွန်တော်တုံးကန်တယ်စသဖြင့်ကျွန်တော်လူမှလည်းအဖို့တက်နဲ့အမားတက်ဆိုတာရှိတယ်ယောက်ျားလေးအဖို့တက်နဲ့မိန်းကလေးအမားတက်ဆိုပြီးမှရှိတယ်ကျွန်တော်လက်ချောင်းလေးတွေမှာလည်းအဖို့တက်နဲ့အမားတက်ဆိုတာရှိတယ်ကျွန်တော်ဒီညာဘက်လက်ကကျွန်တော်တို့အဖို့တက်ကိုစောင်းတယ်သူကပေးတာဘယ်ဘက်လက်ကကျွန်တော်တို့အမတက်ကိုစောင်းတယ်သူကယူတာအဲ့ဆိုကိုကကိုယ့်စီကိုငွေဝင်လာစေချင်တယ်ဆိုလို့ရှိရင်ဘယ်ဘက်လက်တွေကိုအသုံးပြုပါတယ်အဲ့ဆိုကျွန်တော်ငွေဝင်စေချင်တယ်ဆိုဘယ်လိုလုပ်ရမလဲဆိုရင်ကြက်ပြားစီလေးတစ်စီကိုဘယ်ဘက်လက်ကလေးကနေကင်ပြောင်းမှကျွန်တော်ဆူတောင်းကြည့်ရမျိုးလေးတွေလုပ်လို့ရရင်နော်နောက်တစ်ခုကပတ်ဆိုင်ထဲမှာကျွန်တော်ပတ်ငွေသားထည့်ထားမယ်ထင်ပါတယ်အဲ့ပတ်ဆိုင်လေးကိုလည်းကျွန်တော်ရိုးရိုးသေးသေးလေးထားမယ်ထင်ပါတယ်အဲ့ကျွန်တော်တို့ပတ်ဆိုင်အိတ်ကိုကျွန်တော်ကင်တွယ်ပြီးတော့မှကိုယ့်ရဲ့ favorite လက်လေးနဲ့ငွေဝင်ပါစေဆိုပြီးမှအလိုမလိုချွေရပြီးမှ suit down တာမျိုးလေးဒီဒါမျိုးလေးဆိုလို့ရှင်တဲ့အဆင်ပြေတကယ်ကိုလုံးဝဘူးလွယ်လွယ်ကူကူရိုးရိုးရှင်းရှင်းပေါ့ပေါ့ပါပါလေးလုပ်ရမယ်ရတရားမျိုးလေးကိုကျွန်တော်ပြောရအောင်အဲ့လိုမျိုးဆိုတော့ကျွန်တော်ခုနကပြောတဲ့ရတရားလေး try ကြည့်လို့ရတယ်ပြီးတော့ကြက်ပြားစီလေးကိုလည်းကျွန်တော် favorite လက်ကနေကင်ပြီးတော့မှငွေဝင်စေချောင် suit down လို့ရတယ်ကြက်ပြားစီကိုဖန်ဝယ်တဲ့ပြင်ရှည်တဲ့ပြင်ဖျားမှာကပ်ပြီးတော့မှလည်းဆူတောင်းလို့ရတယ်။အချိန်ရောကျွန်တော်ကိုနှဝင်းကြည်အောင်ကိုနှာရီပဲလုပ်ပေါ့ဗျာ။နော်အစီအပြေလိုလေးပေါ့။အစီအပြေလေးချိန်မှာအစီအပြေလေးလုပ်ပါရတယ်။အဓိကကကျွန်တော်ပော့ပါပါလေးနဲ့ရိုးရှင်းရှင်းလေးလုပ်ရမယ်ဆိုရင်အစီအပြေ။နောက်ထပ်ရတရားနည်းလမ်းတစ်ခုရှိပါသေးတယ်။ဘာလဲဆိုတော့သူကပြောမိတာ။ဘာလို့မှလဲဆိုတော့ညာဘက်လက်နဲ့ဘယ်ဘက်လက်နဲ့ပေါ့နော်။ကျွန်တော်ဥပမာတရားအောက်ကနေပြီးမှကိုယ်ပတ်စံလာပေးတယ်ဆိုလို့ရှင်ဥပမာအမကိုတယောက်ကကိုပတ်စံလာပေးရဲဆိုပါဆိုပေးရဲဆိုကျွန်တော်ကညာဘက်လက်နဲ့မယူနဲ့ဘယ်ဘက်လက်နဲ့ယူဘယ်ဘက်လက်နဲ့ယူလိုက်ဘာလို့ဆိုတော့ကျွန်တော်ရှင်းမှာပြောခဲ့တယ်ဘယ်ဘက်ဆိုတော့အမတက်ဆွဲဆောင်တာပတ်စံကိုကိုယ်လာသေးတယ်ကိုယ်ထက်ထက်ဟုတ်တယ်နော်ကျွန်တော်တို့တစုံတယောက်ကိုကိုကဥပမာပစ္စည်းတစ်ခုဝယ်လို့မလို့ပတ်စံပေးရပြီဆိုရင်ညာဘက်လက်နဲ့နှုတ်မှာပေးညာဘက်ဆိုတာအဖို့တက်သူကပို့လွတ်တာအမတက်ကလက်ခံတယ်အဲ့ကျကျွန်တော်ကပတ်စံကိုဘယ်ဘက်လက်လေးနဲ့ယူပြီးတော့မှအိတ်ထောင်လေးထည့်မယ်ဘယ်ဘက်ဆိုတာအမတက်တန်လိုက်တက်ဆွဲငင်တယ်ပတ်စံကိုဆွဲငင်ထားတာအဲ့ဒီမှာထည့်တာပတ်စံငွေမြဲစေတယ်ပတ်စံကိုဆွဲငင်ထားတာအကယ်၍အဲ့နေရာမှာပတ်စံငွေယူတဲ့နေရာမှာကျွန်တော်ညာဘက်လက်ကြီးနဲ့တွားယူလိုက်မယ်ဆိုရင်ညာဘက်ဆိုအဖို့တက်လာတဲ့ပတ်စံကိုကျွန်တော်ပြန်တွန်းလိုက်ဆိုပြီးဖြစ်သွားတာငွေရကိုမတွန်းရဘဲနဲ့ကုံသွားမယ်လို့ဖြစ်တယ်ကိုမတွန်းရဘဲနဲ့အဲ့လိုတခြားသူတွေတော့ငွေကုံနေရတာမျိုးတွေတို့အဲ့လိုမျိုးကိုလည်းမတွန်းရဘဲနဲ့ပေါ့နော်ကိုယ်ကုံနေရမျိုးတွေဖြစ်တယ်တိတတငွေထွက်သွားတာမျိုးတွေပါညာရေပေါ့နော်ဒလိုမိုလေးလည်းဖြစ်တယ်အဲ့ဒါဆိုတော့ဒီကောင်လေးတွေကိုလည်းတည်ထားပါဘယ်ဘက်လက်နဲ့ညာဘက်လက်နဲ့သဘောပေါက်မယ်ထင်ပါတယ်အဲ့ဒါလေးကိုလည်းတည်ထားပါပြီးတော့အဲ့လိုမျိုးကိုယ့်ရဲ့ပတ်စံထဲမှာပေါ့နော်ဒလိုပတ်စံတရွက်ရွက်တစ်ခုပေါ့နော်အဲ့လိုမျိုးပတ်စံတစ်ခုခုကိုလည်းကျွန်တော်အဆောင်အနေနဲ့သုံးလို့ရတယ်ဒါလေးကကျွန်တော်တို့ကဟိုအင်းလေးပါဆွဲပြီးတော့မှပတ်စံထဲမှာအဆောင်လေးသုံးရတာဆိုတော့ဒါလေးကတော့ဟိုလူတိုင်းလိုက်လို့ရမှာမျိုးတော့မဟုတ်ဘူးပေါ့နော်နီးလိုင်းလေးကိုပြပြလာပါအဲ့လိုမျိုးကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့ပတ်စံထဲမှာအမြဲတမ်းပါတယ်ပိုကြောင်းကပတ်စံဆွဲပြီးတော့မှအင်းလေးဆွဲပြီးတော့မှထည့်ထားပါပေါ့နော်အဲ့လိုမျိုးရှိပါတယ်ဒါတွေကအဆောင်နေပါညာလေးပေါ့နော်အဆောင်နေကြောင်းလို့ကျွန်တော်မပြောတော့ကျွန်တော်ပြောမှာကငွေဝင်စီမဲ့ရေရလေးရိုးရိုးရှင်းရှင်းပေါ့ပါလုပ်လို့ရမယ့်ရေရလေးလေးပေါ့အဲ့ဆိုကျွန်တော်ရှေ့ကပြောသွားတဲ့ရေရလေးကိုတခြားလေးလိုက်မှလုပ်ကြည့်ပါတခြားလေး try ကြည့်ပါဟိုလုံးဝကြီးပေါ့နော်လုံးဝကြီးငွေမဝင်ခဲ့ဘူးဆိုရင်တော့မှတနည်းမဟုတ်တနည်းနဲ့တော့အစင်တော့ပြေရောပြေးနိုင်ခြင်းရှိပါတယ်အလုံးမဲ့အဆင်ပြေကြပါလိမ့်တကယ်တည်းအဆင်ပြေပါလိမ့်မယ်နော်ကျွန်တော်တခြားလေးလုပ်ကြည့်ပါအကျွန်တော်နောက်နေ့ညမှာလည်းငွေကြီးနဲ့ပတ်သက်တဲ့ကြေညာလေးတင်ဖို့ရှိမယ်ဒါပေမဲ့ကျွန်တော်ကအချိန်နေခါကြီးကြည့်ရသေးရဆိုတော့နည်းလေးရောပြန်မှသုံးသက်လိုက်အောင်မယ်ပေါ့နော်